တော့ Canva application ကိုဝင်လိုက်ပါကွန်ပျူတာနဲ့ရောဖုန်းမှာရောရပါတယ်အဲ့တော့အဲ့လိုဝင်ပြီးသွားလို့ရှိရင် menu ကိုသွားလိုက်ပါနော်မြင်းလေး၃ချောင်း menu ကိုသွားလိုက်ပါသွားရင်ဒီမှာ application ဆိုတာလေးကိုတွေ့ပါလိမ့်မယ် app ဆိုတဲ့ဟာလေးကိုထပ်ပြီးနှိပ်လိုက်ပါပြီးရင်နောက်တစ်ဆင့်ဒီ app ဆိုတဲ့ဟာလေးကိုထပ်ပြီးတော့နှိပ်လိုက်ပါအဲ့မှာနော်ရိုက်ပြီးတော့ရှာလိုက်ရင်ရပါတယ်ဒီမှာတော့ကျွန်တော်ခုနရှာထားတဲ့အတွက် enemy file ဆိုတာလေးကိုကြားလာပါပြီ ANIMEIF enemy file ဆိုရှာလိုက်ရင်ဒီမှာ enemy file ဆိုတာလေးကိုတွေ့ရပါလိမ့်မယ်အဲ့လိုနှိပ်လိုက်လို့ရှိရင်ဒီမှာရလာပြီပြီးရင်ဒီမှာ use in new design နဲ့ use in ACC design ဆိုတာရှိပါတယ်ကိုကအရင်လုပ်လက်စားဥမာတမ်လေးတစ်ခုလုပ်နေတယ် design တစ်ခု video တစ်ခုလုပ်နေတယ်ဆိုရင်အဲ့ video ထဲမှာဝင်ပြီးတော့မှဒီ enemy file ကိုသုံးလို့လည်းရတယ်ကျွန်တော်ကတော့ဒီမှာအသစ်ကိုယူပြီးတော့သုံးမှာဖြစ်တယ်ကျွန်တော် use in new design ဆိုတာလေးကိုယူလိုက်မယ်ဒါတော့ SU လိုက်ပါအဲ့တော့ဘာလုပ်မလဲဆိုရင်ဒီမှာလာပါတော့ဒီမှာ video လေးလုပ်လိုက်မှာပေါ့နော်ဗီဒီယိုထဲမှာထည့်သုံးလိုက်မယ်ပေါ့နော် enemy file ဆိုတဲ့အတိုင်းပဲ animation ကိုယ့်ရဲ့ပုံကိုတခါတည်း animated image အောင်ပြောင်းညင်တယ်ကိုယ့်ရဲ့တက်ပုံကို enemy ဇာတ်ကောင်ပုံစံမျိုးပြောင်းညင်လို့ရပါတယ်အဲ့တော့ဒီမှာရပြီအဲ့တော့ကျွန်တော်ပုံလေးတစ်ပုံရင် upload လုပ်လိုက်အောင်မယ်နော်ကျွန်တော်ပုံလေးတစ်ပုံ upload လုပ်မယ် upload လုပ်ချင်တယ်ဆိုရင် upload file ကိုနှိပ် upload ကိုသွား upload file ကိုနှိပ်ပြီးကိုဖုန်းထဲကပုံလေးကို select လုပ်လိုက်ရင် upload ရသွားပါပြီ။အဲ့ဒီပုံလေးကို upload လုပ်တဲ့ပုံလေးကိုဒီမှာထောက်လိုက်ပြီ။ပြီးရင်သူ enemy file နဲ့ image အောင်ပုံစံလုပ်မယ်ဆိုရင်ဘယ်ကိုသွားမလဲဆိုရင်ဒီအောက်က app ဆိုတာလေးကိုသွားလို့ရတယ်။ဒီမှာ enemy file ဆိုတာလေးပေါ့နော်ခုနရှာတာနော် enemy file ကိုနှိပ်လိုက်တယ်ပြီးရင် open ဆိုတာလေးကိုနှိပ်ပေးရမယ်တချို့ဒီ Canva new application တွေဟာ free account မှာတော့သုံးလို့မရဘူးเนาะဟိုမှာတော့သုံးလို့ရတယ်เนาะ pro account တွေမှာတော့သုံးလို့ရတယ်အဲကြောင့် pro account တွေမရှိသေးဘူးဆိုလို့ရှိရင်เนาะ pro ဝယ်သုံးလို့ရတယ်ဒါမှမဟုတ်ရင်လည်း Canva pro feature တွေမှာသုံးလို့ရတယ် Canva education account ကိုကျွန်တော် invite လုပ်ပေးပြီးတော့ဒီ pro feature အသုံးပြုတွေနေကိုပတ်စံ4500ချက်တည်းနဲ့လုံနိုင်တယ်เนาะ group ကို join နေတယ်ဆိုရင်လည်းKidu Sasa Facebook pageကနေ join လို့ရပါတယ်ဝယ်သုံးမယ်ဆိုရင်တော့အများကြီးပေးရတာဟုတ် pro feature တွေဟို4500နဲ့သုံးလို့ရမယ်အသုံးပြုပုံသုံးနည်းပြုနည်းတွေကိုလည်း group ထဲမှာအားတဲ့ချိန်လေ့လာလို့ရတယ်သိချင်တာရှိရင်လည်းကျွန်တော်မေးထားပြီးတော့ကျွန်တော်ကနော်လိုအပ်တယ်လို့နော်နိုင်တယ်လို့ကိုကြီးလမ်းညွှန်ပေးပို့ပြီးတော့အကျိုးရှိမယ်လို့ယူဆရတဲ့အဲ့ group လေးကို join နေတယ်ဆိုရင်ဖုန်းမေတစ်ခါထည့်စာတနဲ့ join လို့ရတဲ့အကြောင်းလည်းသိပေးချင်တာပါအဲ့တော့ဒီမှာ choose file ဆိုတာလေးကိုနှိပ်လိုက်မယ်choose file ဆိုတာလေးကိုနှိပ်လိုက်ပြီးဒီမှာဒီပုံလေးကို choose လုပ်လိုက်ပြီး add ဆိုတာလေးကိုထည့်လိုက်ပြီးနော် enemy file your image ဆိုနော်ကိုယ့်ရဲ့တက်ပုံကို animator image ပုံစံဖြစ်အောင်ပြောင်းပေးခြင်းဖြစ်ပါတယ်။ဉာဏ်ကိုလွယ်ပါတယ် Canva မှာလို့ application နော် Canva Pro နဲ့အများကြီးသုံးလို့ရတဲ့ app တွေချိန်ပြီးသုံးလို့ရတယ်ကိုလေ့လာလို့ရပါတယ်။ခဏလေးဆောင်းလိုက်ပါရသွားပြီနော်ဆိုတော့ဒီကအရင်တော့ကြိုးထည့်ထားတယ်ကြိုးထည့်ပြီးလုပ်လဲရကျွန်တော်တို့တရားပြန်ဖြတ်လိုက်ပြီဒါပဲဖြတ်တော့ဒါ original image ပေါ့နော်ဒါ image ကိုပြောင်းထားတဲ့ cartoon ပုံ image လေးဒါ original image နော်အဲ့တော့ original image ကနေပြီးတော့ image အောင်ပြောင်းလိုက်တယ်ပေါ့နော်ကျွန်တော်သိတာအောင်ဒီမှာ arrow လေးနဲ့ပြမယ် enemy file ဆိုတဲ့ဟာလေးကိုအသုံးပြုပြီးတော့အလွယ်တကူပြောင်းတာလေးကိုပြမှာဖြစ်ပါတယ်ပြထားတာဖြစ်ပါတယ်ဒါ original image ပါဒါ enemy file နဲ့ပြောင်းထားတဲ့ cartoon ပုံ image လေးပါဒါဆိုရင်ရပါပြီဒီဟာလေးကိုကိုယ့်ရဲ့ video ထဲမှာလည်းထည့်သုံးလို့ရသလို thumbnail တွေတက်ပုံတွေမှာလည်းထည့်လို့ရတယ်ကိုယ့်ရဲ့ profile ပုံတွေကိုနော် cartoon ပုံဖြစ်အောင်ပြောင်းပြီးတော့ profile picture တွေ social media တွေမှာသုံးလို့လည်းရပြီးရင် download လုပ်လိုက်ရုံပါပဲ download PNG image နဲ့ download လုပ်ရတယ် video တွေနဲ့လည်း download လုပ်ရတယ်ဒီမှာတော့ကျွန်တော် video မလုပ်တော့ဘဲနဲ့ PNG image တွေနဲ့ပဲ download လုပ်လိုက်လို့ရှိရင်ကိုယ့်ရဲ့ gallery တွေကိုကိုလိုချင်တဲ့ပုံလေးရောက်တော့ပါပြီအားလုံးပဲ
ဗီဒီယိုလေးကိုကြည့်ပြီးတော့သုံးထည့်မယ်လို့ညွှန်လင်းပါတယ်သဘောကျတယ်ဆိုရင် like and subscribe လေးလုပ်ခဲ့ပေးပါ Canva Pro Education Canva Pro feature တွေကိုသုံးတယ်နော်အသုံးပြုခွင့်ရရှိပြီးတော့လွယ်ကူလေ့လာခြင်းနဲ့ဆိုရင်ပတ်စံ4500ချက်တဲ့နဲ့ဆက်သွယ်ပြီးတော့ group join နိုင်တဲ့အကြောင်းလေးလည်းဖိတ်ခေါ်ပါတယ်အားလုံးကျေးဇူးတင်ပါတယ်